ါပါဒီနေ့လေ့လာရမယ့်သင်ခန်းစာကတီချာတို့ဒီစာရင်းတစ်ခုအပေါ်မှာဝယ်ရင်းဈေးအပေါ်မှာအမြတ်တင်လို့ရှိရင်တစ်ခုချင်းရဲ့ရောင်းဈေးကိုဘယ်လိုမျိုးတွေ့ရမလဲပကင်ဈေးဆိုရင်ဘယ်လိုတွေ့ရမလဲသူတို့ကိုပစ္စည်းတွေကိုပကင်ဖွဲ့တဲ့အခါမှာဘယ်လိုပကင်ဖွဲ့မလဲအရင်အတွက်အနေနဲ့ဆိုရင်ဘယ်လိုမျိုးထုတ်မလဲသူ့ရဲ့စုပေါင်းကြသိန်းငွေရဘယ်လောက်လဲအခွန်ပါပြီးတော့ကြသိန်းငွေရရောဘယ်လောက်လဲဆိုတာကိုတွက်ချက်တဲ့နီလန်းလေးကိုဒီနေ့သင်ပြပေးမှာဖြစ်ပါတယ်အဲ့ဒီသင်ကန်းစာလေးကတော့ Teacher ရဲ့ Excel Specialized Class လေးတဲ့ကသင်ကန်းစာလေးတစ်ခုဖြစ်ပါတယ်။ဆိုတော့ဒီနေရာလေးမှာပေါ့နော်။သူကဒီမှာရက်ဆွဲလေးရေးထားတယ်။ Item code တွေပေးထားတယ်။သူရောင်းထားတဲ့ item name တွေကိုထည့်ပေးထားတယ်။ပြီးရင်သူ့ရဲ့ဒီ purchase price ကကြတော့ product တစ်ခုချင်းစီကိုသူ့ရဲ့ purchase price တွေကိုထည့်ပေးထားတယ်။အဲ့တော့ဒီမှာ margin percent ဆိုတာကကြတော့အမြတ်တင်မဲ့ရခိုင်နှုန်းနော်။အမြတ်တင်မဲ့ရခိုင်နှုန်းဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာလေးမှာ5% 2% 3% သူတင်မဲ့ရခိုင်နှုန်းပါဆန်ကိုရိုက်ထည့်ထားတယ်အဲ့တော့ကိုကဒီနေရာမှာ retail sale price ကိုရချင်တယ်ဆိုလို့ရှင်ရယ် purchase price ကို margin percent နဲ့ပေါင်းပေးလိုက်ရုံပဲဒါဆိုရင်ညီမချင်းထိုးမယ်အဲ့တော့ 5% ဆိုရင်အဓိပ္ပာယ်ပါလဲပေါ့နော် 5% ဆိုတာအဓိပ္ပာယ်ပါလဲဆိုရင်တရာကို5ကျပ်တင်မယ်လို့ပြောလိုက်တာ1550ဆိုရင်ဈေးနှုန်းဘလောက်တင်ရမလဲဆိုတာကိုသိချင်တာဒါကြောင့်မလို့ဒီမှာ1550ကိုယူမယ်ပြီးရင်ရောင်းဈေးသတ်မှတ်မှာဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိဝယ်ထားတဲ့ purchase price ကိုပေါင်းထည့်ပေးရတယ်အပေါင်းပြီးတော့ရင် purchase price အမြောက် margin percent ပေါ့နော်ပြီးပြီဆိုရင်အန္တရာယ်ခောက်ချလိုက်ရုံပဲဒါဆိုရင်သူကဒီမှာတစ်ခုချင်းစီရဲ့ရောင်းဈေးဘလောက်နဲ့ရောင်းရမလဲဆိုတဲ့တန်ဖိုးထွက်လာတယ်1628ကျပ်တကယ်လို့ကိုကဒါကို1628ကျပ်နဲ့ရောင်းမှာမဟုတ်ဘူးဘလောက်နဲ့ရောင်းကျင်တာလဲဥပမာ1628ကျပ်ဆိုရင်1600နဲ့ရောင်းမယ်သူမဟုတ်2903ကျပ်ဆိုရင်2900နဲ့ရောင်းမယ်အဲ့လိုမျိုးရောင်းကျင်တဲ့တသမရဲ့နောက်ကဒီအစွန်းထွက်နှုတ်တွေနဲ့မထားကျင်ဘူးဆိုရင်ဒီချက်တော့ဘာလောက်ရလဲဆိုရင် round function ကိုပြန်ပြီးတော့အုပ်ပေးရတယ်နော်ဒါဆိုဒီမှာနှစ်ချက်နှိပ်မယ်ကစားလေးချမယ် round round ဝင်လေးစမယ်ပြီးတော့ရင်အနောက်မှာကော်မာလေးခံလိုက်မယ်နံပါတ်တိုင်ကျဆိုတဲ့နေရာမှာကနန်းနှလုံးလျှော့ကျင် -2 လို့သုံးခဲ့လိုက်ဝင်ပိတ်မယ်အန္တခေါက်မယ်ဒါဆိုရင်ကိုရောင်းမဲ့ဈေးနှုန်း1600နဲ့ရောင်းမယ်ဆိုပြီးတော့မှပြပေးတယ်ဒီလိုမျိုးလေးဒါဆိုရင်တဒီမှာဆိုရင်တော့2650ကို2%တင်ရောင်းမယ်ရောင်းဈေးက2800နဲ့ရောင်းမယ်3450ကို 3% တင်ရောင်းမယ်ရောင်းဈေးက3600နဲ့ရောင်းမယ်ဆိုပြီးတော့မှတစ်ခုချင်းစီရဲ့ရောင်းဈေးတွေထွက်လာလိမ့်မယ်အဲ့တော့ဒါဟိုမှဒီချေရိုးအနေနဲ့ကပကင်ဈေးကိုတွက်ချင်တာအဲ့တော့ပကင်ဈေးမတွက်ခင်မှာတပကင်ကိုဘယ်နှစ်ခုထုတ်မှလဲဆိုတာကိုတော့သိဖို့လိုတယ်တပကင်ကို12ခုထုတ်မယ်ဆိုရင်တော့12ကိုညှောက်ပေးလိုက်ရုံပဲအဲ့ဆိုရင်တစ်ခုချင်းရဲ့ဈေးနှုန်းက1600တပကင်ကို12ခုဆိုရင်ညီမချင်းထိုးပြီးတော့မှသူ့ရဲ့ retail sale price ကိုယူမယ်အမြောက်12နဲ့မြောက်မယ်ပေးအနာခောက်ချလိုက်ဒါဆိုရင်တစ်ခုချင်းစီဝယ်ရင်1600တပကင်ဝယ်ရင်19200အဲ့ဒီနေရာမှာကိုကတပကင်ဝယ်လို့19200ကိုပကင်လိုက်ဝယ်တယ်ဆိုရင်1000တက်တာတယ်လို့ဈေးလျှော့ကျင်နေဆိုရင်သူ့အနောက်မှာ1000လျှော့ပေးလိုက်ပြီးရင်ဒါလေးကို auto fill လေးနဲ့အောက်ကိုဆွဲချလိုက်တယ်ဆိုလို့ရှိရင်ตัวဒီမှာ18200ထွက်လာလိမ့်မယ်ဒီအကွက်ရောက်တဲ့အခါမှာ value error ထွက်သွားတယ်ဘာဖြစ်လို့ value error ထွက်တာလဲဆိုလို့ရှင်ရယ်ခြေရိုးဒီအပေါ်မှာရှိတဲ့စနစ်ကို lock မချတဲ့အတွက်ကြောင့်မလို့ value error ထွက်တာဟုတ်ပြီเนาะအဲဒါဒီမှာနှစ်ချက်နှိပ်လိုက်မယ်အဲပြီးတော့လို့ရှင်ရယ်ဒီမှာ J1 ဆိုတဲ့ဒီစနစ်ဆိုတဲ့အကွက်ကလေးကို lock ချခဲ့ပါ F4 လေးနဲ့ lock ချခဲ့ပါ under ခောက်ချလိုက်ပါပြီးရင် auto fill လေးနဲ့အောက်ကိုဆွဲချလိုက်ဒါဆိုရင်သူကဒီမှာပစ္စည်းတစ်ခုချင်းစီရဲ့ packing price ပြောမယ်ဆိုရင်12ခုတပကင်ဝယ်တဲ့ဈေးပေါ့နော်12ခုတပကင်ဝယ်တဲ့ဈေးကိုပြပေးမယ်အဲ့တော့12ခုတပကင်ဝယ်တဲ့အခါမှာပုံမှန်ဈေးအတိုင်းမဟုတ်ဘဲနဲ့1000တက်တာတယ်ပေါ့နော်ဒါဆိုရင်1000ကိုနှုတ်ချလိုက်တယ်ဒါသူဝယ်ထားတဲ့ unit ကကြတော့ဒီမှာပြပေးထားတယ်15ရို35ရို25ရို ကကြတော့သူဝယ်ထားတဲ့ unit အရေးအတွက်ပကင်ကကြတော့ဒီချက်တော့ဘယ်နှစ်ခုလဲနောက်ခုတပကင်ထုတ်ပါလေပကင်ရေအတွက်ဆိုရင်ဒီ15ခုထဲမှာပကင်ရေအတွက်ဘယ်နှစ်ပကင်ထွက်မလဲသိကျင်နေဆိုရင်တော့ဒီချေရိုးက question နဲ့သုံးပေးရမယ်အဲ့တော့ numerator မှာ15ကိုယူမယ် d
ဒီနိုမနီတာမှာစနစ်ကိုရိုက်ထည့်မယ်ဘာဖြစ်လို့စနစ်ရိုက်ထည့်တာလဲဆိုရင်စနစ်ခုတပါကင်သုံးလို့အနာလေးခောက်ချလိုက်မယ်ပြီးတော့ order fee လေးအောက်ကိုဆွဲချလိုက်မယ်အဲဒါဆိုရင်တို့ကဒီမှာပကင်ရေအတွက်တွေထွက်လာလိမ့်မယ်နောက်ထပ်ပစ္စည်းရေအတွက်ကိုသိကျင်နေဆိုရင်ညီမကြီးထုံးမယ်ပြီးတော့လို့ရှိရင်စငါးရဲရနေပြီးတော့မှစနစ်ကိုနှုတ်လိုက်မယ်ဒါဆိုရင်သုံးခုပေါ့ order fee လေးဆွဲချလိုက်တယ်ဆိုရင်သူ့ရဲ့ဒီမှာကြံတဲ့ရေအတွက်တွေထွက်လာလိမ့်မယ်ဒီလိုဆိုရင်အဆင်မပြေနေဘူးအဲ့တော့ကျတို့ကဘာလုပ်ရလဲဆိုရင် more function ကိုသုံးရတယ်နံပါတ်မှဒါယူမယ်စနစ်နဲ့စာမယ်အနာခောက်မယ်ပြီးတော့ဒါလေး order fee လေးဆွဲချလိုက်တယ်ဆိုရင်ဒါမှသာလင်းသူကအဖြေမှန်ထွက်လာမှာနော် okay ဒါဆိုရင်ဒီမှာက packing price လည်းထွက်လာပြီ PCS လည်းထွက်လာပြီဆိုတဲ့အခါကျရင်သူ့ရဲ့တိုးတဲ့ amount ကိုကြည့်ချင်တာတိုးတဲ့ amount ကိုရကျင်နေဆိုရင်ကျတို့ကတပတ်ကင်းဈေးနှုန်းနဲ့သူ့ရဲ့ unit အရေအတွက်နဲ့ကိုပေါင်းပေးလိုက်ရုံပဲအဲ့ဒီနေရာမှာဒီ packing price ကိုယူပြီးတော့တွက်ရမယ့်နေရာမှာ unit ရဲ့ price ကိုတွားပြီးတော့ယူလိုက်တယ်ဆိုရင်ဒီနေရာမှာအဖြေရလွဲသွားပါဒါကြောင့်မလို့တချို့ညီမချင်းထိုးမယ်သူ့ရဲ့ဒီ packing price ကိုယူမယ်ပြီးတော့ရင်သူ့ဝယ်ထားတဲ့ packing အရေအတွက်နဲ့တွက်မယ်ပြီးရင်ခွင်းခတ်မယ်ဟုတ်ပြီနော်ပြီးပေါင်းမှာဖြစ်တဲ့အတွက်အပေါင်းပြီးရင်ခွင်းလေးပြန်စမယ်သူဝယ်ထားတဲ့ unit ရေအတွက်က3ခု3ခုကိုတစ်ခုကိုဘယ်လောက်လဲဆိုရင်1600ပင့်ကွင်းပိတ်အနာခေါင်းပဲပြီး order fee လေးနဲ့အောက်ကိုဆွဲချလိုက်တယ်ဆိုလို့ရှိရင်အဲဒီမှာ तू ကတိုးတဲ့ amount နေကြလာလိမ့်မယ်အဲ့တော့သူ့ရဲ့တိုးတဲ့ amount ကတော့တပတ်ကင်းက18200 3ခုကတော့ဒီမှာ4800အဲ့ဒီတန်ဖိုးကိုဘာလုပ်လိုက်တာလဲဆိုရင်ပေါင်းလိုက်တာဟုတ်ပြီနော်အဲ့လိုမဟုတ်ဘဲနဲ့ဒီချေတို့ကအဲ့ဒီနေရာမှာ15အမြောက်1600ဆိုရင်ဈေးက1000ပိုများသွားမှာအဲ့ဒီအတွက်ကြောင့်မလို့သူက packing price ကိုယူပြီးတော့မှသူဝယ်ထားတဲ့ packing အရေအတွက်နဲ့ကိုမြှောက်လိုက်တာဟုတ်ပြီနော်အဲ့တော့ဒါကတော့ပုံမှန်ကျသင့်တာ2300ဒါပေမဲ့အဲ့ဒီမှာချက်တော့အခွန်အား5%ပေးရမယ်ဆိုရင်အခွန်ပါပြီးအမောင့်ကိုသိကျင်တယ်အဲ့ဆိုညီမချင်းထိုးမယ်တိုးတဲ့အမောင့်ပြီးရင်ပေါင်းမယ်ပင်တရားလေးကိုယူမယ်အမြောက် 5% ပေါ့ပြန်အနာခေါက်လိုက်အော်တိုဖေးလေးနဲ့အောက်ကိုဆွဲချလိုက်ရုံပဲဒါဆိုရင်ချေတို့ဒီမှာခေါ်ပါပြီးကြသိငွေလေးလည်းတွက်တက်သွားပြီနော်အဲ့တော့ဒီသင်ခန်းစာလေးရကြတော့ကိုကကိုယ့်ရဲ့လုပ်ငန်းမှာဒီလိုတစ်ခုချင်းစီရဲ့ရောင်းဈေးတွေကိုသတ်မှတ်ခြင်းတဲ့အခါမှာ packing price တွေကိုသတ်မှတ်ခြင်းတဲ့အခါမှာပစ္စည်းရေအတွက်တွေကို packing နေရေအတွက်တွေခွဲထုတ်ခြင်းတဲ့အခါမှာသူ့ရဲ့တိုးတဲ့ amount တွေတွက်ခြင်းတဲ့အခါမှာဆိုရင်ဒီသင်ခန်းစာလေးကိုကြည့်ပြီးတော့မှလိုက်လုပ်ကြည့်လို့ရပါတယ်အဆင်ပြေပါစေသင်ခန်းစာလေးအကျိုးရှိရဲ့ဆိုရင် sharing လုပ်ပေးတော့ပါအောင်နော်